မင်္ဂလာပါခင်ဗျာ။မောအစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီညတင်ဆက်ပေးမယ့်ပရတော်ကဇာတ်လမ်းကတော့စာရေးသူဆရာအေကမင်းရဲ့အစွဲကြီးတဲ့တရေဆိုတဲ့ပရတော်ကဇာတ်လမ်းကိုတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်။မမင်းသူတို့တာမီရက်ကွက်စလေးတွင်မှာစတူးဆိုင်နဲ့အချုပ်ဆိုင်တွဲပြီးတော့ဖွင့်ထားတယ်။အမေတစ်ခုတမီးတစ်ခုမို့လို့မနှက်ဈေးစားဖွင့်ကလေးကအင်္ဂါထွက်လာပြီးတော့ဆိုင်ဖွင့်ပြီးညနေ6နာရီဈေးသိမ်းမှအိမ်ပြန်ရတယ်ဈေးကမနေ့ပိုင်းဖွင့်ပြီးတော့နေ့7နာရီနောက်ပိုင်းမှာဈေးကွဲပြီးဆိုင်ပိတ်ပြီးတော့အိမ်ပြန်ရတယ်ညနေ3နာရီကဈေးပြန်ဖွင့်ပြီးညနေ6နာရီကန်ထိရောင်းချကြတယ်မမင်းသူကဆက်ချုပ်ဆိုင်မှာတွဲဖွင့်နေတာကြောင့်မနေ့ခင်းမှာဆိုင်ပိတ်ထားလို့မဖြစ်ဘူးမနေ့ပိုင်းဈေးဝယ်သူဝင်နေကြတဲ့အတွက်ဆက်မချုပ်ဖြစ်ပေနဲ့ဈေးရောင်းရတယ်ဈေးဝယ်သူပါတဲ့စေနိုင်နောက်ပိုင်းမှသာစက်ခုံလေးပေါ်ထိုင်ပစ်တယ်။တမီးဖြစ်သူညီငယ်ကတော့အယုတ်ကလေးတစ်ယောက်နဲ့ကစားနေတယ်။အသက်က၄နှစ်ရှိပြီဖြစ်ပြီးတော့ရှင်းနေဆိုရင်တော့ကြောင်းထားရတော့မယ်။တမီးအတွက်အချိန်မပေးနိုင်တာကြောင့်မိုးကြိုလည်းမထားခဲ့ရဘူး။ကြောင်းတက်မှသာကြောင်းနဲ့ကြိုရှင်တွဲထားတော့မယ်လို့မမင်းသူတယောက်ဆုံးဖြတ်ထားတယ်။တမီးဒီမှာအယုတ်လေးမမင်းနားမှာလာယူ။မယူဘူး။မမေပဲအဲ့ညီလေးချက်ဝေးမယ်ဆိုဒီမှာကြည့်လိုက်အောင်လေအစောကတည်းကမမေချုပ်ပြီးလို့ဝတ်တောင်ပေးပြီးပြီဟဲလှလိုက်တာဒါမှတို့မမေငင်းငင်းကကစားနေတဲ့ရုပ်လေးကိုတိတ်လိုက်ပြီးတော့ဘုံမရုပ်လေးကိုမမေသူ့လက်ထဲကလာယူတယ်ဒီရုပ်မလေးကိုရကလေးကငင်းငင်းလက်ပေါ်ကမချဘူးတွားလျာယူတယ်အိတ်တဲ့ခါမှလည်းဘေးမှာထားပြီးတော့အိတ်တယ်ဝေလာကလေးကပါလာတဲ့အဲ့ညီလေးကဟောင်းသွားတဲ့အတွက်အသက်ပြတ်ချုပ်ပေးရန်ဂရီဘေးဘီကမှ၃ရက်ခန့်ကြာသွားတယ်။အခုမှပဲချုပ်ပေးပြတာ။တမီးပိုက်စားပြီလား။မစားသေးဘူးမမေ။ဒါဆိုမမေအင်းကြီးလေးချောက်အောင်ပြီးအောင်လုပ်လိုက်အောင်မေ။ပြီးတော့မှစားမေ။ငငိမ့်ကအယုတ်လေးနဲ့ဆိုင်တောက်မှထိုင်ပြီးကစားနေတယ်။မမေသူကချုပ်လက်စအင်းကြီးကိုဆက်ပြီးချုပ်တယ်။အဲ့ဒီချိန်မှာဆိုင်ထဲကိုလူတစ်ယောက်ဝင်လာတယ်။ဒီလူကိုမြင်တော့မမေသူတယောက်စိတ်ထဲမှာစိုးရင်သွားတယ်။ဒါကြောင့်ဆက်ချုပ်ရမှာတုံးတဲ့ကကြီကိုအနီးကိုဆွဲယူထားလိုက်တယ်။ဆိုင်ထဲကိုဝင်လာတဲ့သူကဆိုင်ထဲကပစ္စည်းတွေကိုမကြည့်ပဲနဲ့အပြင်မှာလူရှိမရှိအကက်ခတ်တယ်။ဆိုင်ထဲကိုကက်ခတ်ပြီးတော့မမေတို့နီးကိုလျှောက်လာတယ်။ပြီးတော့ခါးချားကဓမြောင်ကိုဆက်ထုတ်တယ်။ဈေးရောင်းလို့ရတဲ့ပတ်စံအကုန်ထုတ်။ဘာလို့ပေးရမှာလဲ။မသားမဓာတ်နဲ့အထိုးမခံရင်ပတ်စံအတားကြီးထုတ်ပေးမမင်းသူကိုဆောင်းတုံးပြီးတော့အန်ဇွဲကိုဆွဲခွင့်ကပတ်စံတွေကိုဆွဲယူတယ်အဲ့လူကပတ်စံစီအာယုံရောက်နေတော့မမင်းသူကပိတ်ဆောက်အောင်မှကကြီးကိုရုတ်တရက်ကောက်ယူပြီးတော့အားကုန်ဆောင်းထုတ်ပြလိုက်တယ်အားဆိုတဲ့တန်းနဲ့တူကကြီးကခါကနေတဝက်ခန့်ဆိုင်ဝင်သွားတယ်ကောင်းမနင်းကိုငါတတ်ပြီးမှသွားမယ်ကဲကွာကဲကွာသူ့လက်ထဲကဓမြောင်နဲ့အနီးကရှိနေတဲ့မမင်းသူကိုအသက်တိတ်တဲ့အထိစိတ်လွတ်ကိုယ်လိုပဲထိုးဆိုင်ချလိုက်တယ်။တိတ်ဆုံးတော့မှပဲလက်ကနေလွတ်ချတယ်။သူ့လက်ထဲကနေအောက်ကိုခွေချသွားတယ်။အချိန်မှာသူ့မျက်လုံးကအခန်းနောက်မှာထိုင်ပြီးမျက်လုံးပြူကကြည့်နေတဲ့ကလေးမလေးကိုတွေ့လိုက်ရတယ်။ဒါကြောင့်လက်ထဲကဓာတ်ကိုကြည့်ကြည့်ပါအောင်ဆုပ်ပြီးတော့ကလေးမလေးနီးကိုရှောက်သွားတယ်။နင်းကိုဒီတိုင်းထားလို့မရဘူး။နှုတ်ပိတ်ခဲမှာရန်အေးမှာတိနာကောင်ငါသမီးကိုမထိနဲ့တုံနောက်ကအမျိုးသမီးတယောက်ကြောပေါခုံတက်ခါစီကရန်ပြုတ်တယ်အခန်းထဲမှာလူပိုမရှိပဲနဲ့ကြောပေါခုံတက်လာတဲ့အမျိုးသမီးကဘာလုပ်လဲသူကြောင်တောင်ဖြစ်သွားတယ်သူတက်လိုက်တဲ့အမျိုးသမီးကကျမ်းပြေမမခွခွလေးလဲကြနေတာတိနာနင့်ကငါတက်မယ်ငါသမီးကိုလက်ဖျားနေတောင်ထိကိုမပေးနိုင်ဘူးကျောဘကအမျိုးသမီးမရှိတော့ဘဲနဲ့သူ့ရှေ့မှာရုတ်တရက်ပေါ်လာတယ်။ဟင်တက်တက်ရင်မှသူတက်ပစ်လိုက်တဲ့အမျိုးသမီးကိုတွေ့လိုက်ရလို့ထိတ်ထလန့်နဲ့အော်တော့အမျိုးသမီးရဲ့လက်ကသူ့မျက်နှာစီရောက်လာပြီးတော့နောက်ကိုဆောင်းတွန်းလိုက်ရ။တိုင်မှာချိတ်ဖို့ရိုက်ထားတဲ့တန်လေးလက်မှတန်ကုန်းနဲ့နောက်ဆက်အတွင်းကိုဆိုက်ဝင်သွားတယ်။ဘူကောင်းလေးကိုသုံးလက်မှခန့်ဖောက်ဝင်သွားတယ်။အဲ့လိုလေအတန်တစ်ချက်တောင်မထွက်နိုင်ဘဲနဲ့အသက်တောက်သွားတယ်။ငင်းငင်းလေးကလူစိုးကြီးမလုံမရှာရှိနေတာကိုမြင်မှပဲ
အယုတ်လေးကိုပွေပြီးတော့မိခင်ဖြစ်တော်နေကိုရောက်လာတယ်။မမေမမေမမေပါဖြစ်တာလေ။ဈေးဝယ်ဖို့ရောက်လာတဲ့အမျိုးသမီးတယောက်ကြောင့်လူတွေတိကုန်နေ။မကြခင်မှာရဲတွေပါရောက်ရှိလာတယ်။ကဲမဆိုင်တဲ့လူတွေအားလုံးအပြင်ကိုထွက်ပေးကြပါ။ပစ္စည်းတွေကိုလည်းရှောက်မကိုင်းပါနဲ့။ချီယာလက်ရပြိုင်ရင်လည်းတဲလွန်စာပျောက်သွားလိမ့်မယ်။ကဲစစ်စေးချက်ယူရအောင်ရဲတွေစစ်စေးချက်ယူနေတော့ညင်ညင်ကမိခင်ဖြစ်သူလက်ကိုဆွဲထားတယ်။အားလုံးစစ်စေးချက်ယူသွားပြီ။အိမ်မှာကိုယ်ကမရှိဘူး။အမေတစ်ခုတမေတစ်ခုလည်းဖြစ်တာကြောင့်ရဲဦးစောချင်းကခလေးမလေးရှိတဲ့အတွက်အကောင်ဆုံးဖြစ်အောင်စီစဉ်ပေးမယ်ဆိုတဲ့စိတ်နဲ့ခလေးမလေးကိုဆွဲခေါ်လာတယ်။လာခလေးမဦးတို့နဲ့လိုက်ခဲ့။မမေတမေတို့အိမ်ပြန်မယ်။အိမ်မပြန်တဲ့တမေဦးတို့နဲ့လိုက်ခဲ့ပါ။ရဲဦးစောချင်းကငင်းငင်းသူတွေလက်ကိုဆွဲလိုက်တယ်။ငါသမီးလက်ကိုလော့ဟင်။နာနာကောက်လိုက်တဲ့အတံမျိုးကိုရဲဦးစောချင်းကြားလိုက်ရတာကြောင့်လက်ကိုရုပ်ပြီးတော့နောက်ဆွဲလိုက်တယ်။တက်ကြပြုံးချုံကခလေးမရဲ့လက်ကိုဆွဲမှပြမှာပဲ။နေအောင်ပြုံးချုံဆော့ဆော့ကပါကြလဲ။ရဲဦးစောချင်းရှင်းမပြတော့ဘူး။ခလေးကိုဒီတိုင်းခေါ်လို့မဖြစ်ဘူး။သူ့အမေစီကခွင့်တောင်းရမယ်။ခလေးလေးကိုကောင်းကောင်းမွန်မွန်ပြုစုပြောထောင်မယ့်နေရာမှာထားပြပါမယ်။ငါတို့နဲ့စိတ်ချလက်ချတာထည့်ပေးလိုက်ပါ။အဲ့လိုခွင့်တောင်းပြီးခေါ်တော့ဘာတမ်းမှမကြားရတော့ဘူး။အလောင်းနှလောင်းကိုစေးရုံကိုယူသွားပြီးတော့ခလေးမလေးကိုရဲဥစော်ချင်းကခေါ်သွားခဲ့တယ်။မတ်တနာတယောက်ကော်ဖီဖြော်ရင်းနဲ့မျက်ရည်ကျနေတယ်။စီးပွားရေးအတွက်စိတ်မနှရဘူး။မိဘရေးထားပေးခဲ့တဲ့အမွေနေ့ကမတ်တနာတယောက်အတွက်တသက်စားမကုန်။အချစ်ရဲ့အိမ်တော်ကြီးကမှပဲကံမကောင်းခဲ့ဘူးစေလားကန်းကကြုံဆုံချစ်ကြိုက်ခဲ့တဲ့ကိုမျိုးကိုလူကောင်းမျိုးတန်းထင်တဲ့အယုံကြည်ကြည်ပြီးတော့မျက်စိစုံမှိတ်ပြီးတော့လက်ထပ်ခဲ့တယ်သူ့ရဲ့မျိုးရိုးစင်မျိုးကိုမစုံစမ်းမလိလာခဲ့ဘူးအိမ်တော်ပြုတ်ပြီးမှလူစိုးလူမိုင်းမှန်းသိရတယ်နေ့စဉ်အိမ်တော်လည်းမရှိတလားကိုတပတ်ကအိမ်မှာနေတယ်အခုညကရေကြီးတုတ်ပြန်ရောက်လာတယ်ရောက်တော့မိမိမှာကိုဝင်3လရှိပြီလို့အသိပေးလိုက်တယ်။ကိုဝင်ရှိမှသိရင်အသွားလာလျှော့ပြီးတော့အိမ်မှာမြန်ကတ်မလားဆိုပြီးတော့ပြောလိုက်တာ။ဒီမှာခေါင်းမိတောက်နေရတဲ့ထဲကွာ။အိမ်ကပြဿနာကထပ်တိုးရသေးတယ်။မင်းရဲ့ကိုဝင်ကိုမမွေးနဲ့ကွာ။ဖျက်ချလိုက်။ဘာ?ဘာပြောလဲ။ဖျက်ချလိုက်လို့ပြောတာ။ရှင်လူမဟုတ်သေးရဲ့လား။ငါစိတ်ညစ်မခံနိုင်ဘူးကွာ။ချုပ်ချယ်တာမခံနိုင်ဘူး။ခလေးအကြောင်းပြပြီးတော့ငါကိုဟိုမသွားနဲ့ဒီမသွားနဲ့လှုပ်ချင်လို့လားငါပြဿနာနဲ့ငါခေါင်းရှုပ်နေတာအဲ့ဒီဘိုက်ထဲကကလေးကိုကို့ဘာသာကြည့်ပြီးရှင်းပြလိုက်ရှင်းတာဝန်မယူခြင်းဘူးလားရတယ်ရှင်းအတွက်တာဝန်ဖြစ်စရာဘူးကို့ဟာကိုမွေးမယ်ဒါဆိုကလေးเจ้าလာပြီးတော့ဇာမရှုပ်နဲ့ငါအပြင်သွားအောင်မယ်ဒီညပြန်မလာဘူးယောက်ျားဖြစ်သူထံကစကားကောင်ကြားလိုက်ရတယ်ကိုမျိုးအိမ်ထဲကထွက်ပြီးတော့ကားမောင်းထွက်သွားတဲ့တန်ကိုကြားရတယ်မနက်စာအတွက်ကော်ဖီဖြော်ရင်းနဲ့မိမိပေါ်အကျဉ်းအားကဲမဲ့တော့နဲ့ယောက်ျားဖြစ်တဲ့ကိုကိုဝင်နဲ့မိမိပေါ်စိတ်ဝင်စားသေးရန်စီအောင်ကြည့်တယ်လုံးဝမရဘူးကိုဝင်ကသာဖျက်ချဖို့အတွက်တောင်းဆိုနေတယ်တလဲလေးစိတ်ကြနေတဲ့မျက်ရည်တွေကိုတုတ်ပြီးတော့စပွဲဝိုင်းမှာထိုင်ပြီးတော့ပေါင်မုံမိခင်ကိုထောပတ်နေငယ်တုတ်ခါထိုင်စားလိုက်တယ်နေခင်မရောက်မှာတော့ရေချိုးခြင်းစိပေါက်လာတယ်ဒါကြောင့်ရေချိုးကနေဝင်ပြီးတော့ရေချိုးနေလိုက်တယ်ရေချိုးစက်ပြအစီပလင်းကိုစင်ပေါ်လှမ်းတင်လိုက်တော့ဘေးမှာတင်ထားတဲ့စက်ပြတုံးကအောက်ကိုပလင်းနဲ့တိုက်နှိပ်ပြီးတော့ကျသွားတယ်ရေကိုနာယူဝနီးပါစိန်ပြီးတော့ချိုးလိုက်တယ်ရေတဝါချိုးပြီးတော့ရေတွေဆင်အောင်တော့ခါအဝတ်လင်းဝတ်တယ်အားလုံးပြီးတော့ရေချိုးကအပြင်ထွက်ဖို့တကားစီလာရေချိုးကအလေရောက်တဲ့အခါမှာတော့အောက်မှာကျနေတဲ့စက်ပြတုံးကိုနှိမ့်ပြီးတော့ခြေပြလက်ပြပဲထုတ်ကြသွားတယ်ခြေထောက်နဲ့ပတ်နောက်ကိုပြေချော်ကျသွားပြီးတော့ကြောက်ပြားပေါ်ဝမ်းရမောက်လဲတော့ခေါင်းနဲ့အုပ်နေရမဆောင်မရန်လက်နဲ့ထောက်လိုက်တဲ့အတွက်ဘိုင်းနဲ့ကျန်းမြင်ကြောက်ပြားမိတ်ဆက်သွားတယ်အတွင်းကချော်လေးတန်ကြောင့်အိမ်မော်ဖြစ်အတူနေမဲ့အီမီအပြေးလွန်ရောက်လာတယ်တကားဖွင့်ပြီးတော့အထက်ဝင်လာတယ်မတ်တနာတယောက်နားကျင်လုံးလာကြောင့်တတိမိတ်သွားတယ်သူတတိရတော့စိတ်ယုံပေါ်ရောက်နေပြီမမကလေးကပြက်ကျသွားပြီတဲ့ဟင်ခင်မုန်းတဲ့ကပြက်ကျခိုင်းတဲ့ကလေးကံမကောင်းစွာနဲ့သ
တဘာဝတရားကပြက်စီးအောင်လို့ဖြက်စီးပစ်လိုက်ပြီးမတနာတရားမျက်ရည်ထက်ပြီးကြားပြန်နေမိမိရင်တွေမိမိကိုယ်တိုင်ရအောင်မွေးမယ်လို့ဆုံးဖြတ်ချက်ကိုအခိုင်အမာချပြီးကမှတက်တည်မပြလိုက်ရတဲ့အတွက်ယူကြောမရကြားကြရတဲ့မျက်ရည်စိတ်ယုံမှတပတ်နေပြီးတော့ကျမ်းမာရေးကောင်းတာကြောင့်စိတ်ကွန်းတောင်းနေပြီးတော့အိမ်ကိုပြန်လာတယ်စိတ်ယုံတက်နေတော့တပတ်အတွင်းမှာယောက်ျားဖြစ်သူထံကသတင်းဆိုကြားလိုက်ရတယ်ဒူးစရိုက်တမချင်းချင်းစကြက်လူရကနေလူ၃ယောက်တက်တာကြောင့်ရဲနဲ့တို့ကမောင်မျိုးဖမ်းခံလိုက်ရတယ်လူ၃ယောက်တက်လိုက်တဲ့အတွက်လွတ်လန်းရှိတာတော့မဟုတ်ဘူးခင်မုန်းတဲ့တရင်ကြတော့မတနာတယောက်မျက်ရည်ကစမ်းမှမကြမိဘူးသူမှဟိုကျွေးကုန်ပြီလို့စိတ်ထဲမှာတတ်မှတ်လိုက်တယ်အိမ်ပင်ရောက်ခဲ့ပြီမဲ့အိမ်မှာကန့်နေခြင်းနဲ့စိတ်မရှိဘူးဒါကြောင့်အကူကြီးရှိရာတကုံအရှိပိုင်းဆက်မှုစုံကိုထွက်လာတယ်မိသားစုစီဝါကြီးဖြစ်ပြီးနှစ်အေးကားကျတဲ့မြေခွက်ပေါ်မှာရုံသုံးရုံတိဆောက်ထားပြီးတော့အလုသမား200ကျော်နဲ့ရာသဆောင်မုန်းလုပ်ငန်းကိုလုပ်ခိုင်းနေဆက်ရုံကိုအကိုကြီးကတာဝန်ယူပြီးတော့ပူစီလုပ်ခိုင်းနေအကိုကြီးကအိမ်တော်မရှိတဲ့လူပြိုကြီးဖြစ်ပြီးမိဘလက်ငုပ်လက်ရင်ကိုတိုးတက်အောင်ကြံစည်လုပ်ခိုင်းနေရင်ဖြစ်ပြီးတော့မတ္တနာကမုန်းလုပ်ငန်းပြင်ပတ်စံမရတဲ့လူမှုရေးအဖွဲ့တစ်ခုလည်းရှိတယ်အဲ့လိုပတ်စံရှိဝါသနာတူတငငယ်ချင်း၃ယောက်ငွေကြေးဆိုင်ထုံးမတည်ပြီးမိဘမဲ့ကိုကြီးကစေးခရာတခုကိုတီထောင်လာတယ်။အဲ့ဒီခရာမှာတပတ်ကိုတရက်ပုံမှန်ရုံးထိုင်ပြရတယ်။ခရာမှာကလေး90နီးပါးရှိပြီးတော့ဝန်တန်း၄ယောက်နဲ့ခရာအုပ်ချုပ်သူပင်တိုင်တယောက်ရှိတယ်။အပြင်ကစေတနာရှိပြီးတော့လှူဒန်းတဲ့ငွေနဲ့တငငချင်း၃ယောက်ဗန်အက်ကရတဲ့ငွေတွေအတိုးနဲ့ပဲခရာကိုလဲပတ်နေတာ။စနေနေ့တိုင်းတငငချင်း၃ယောက်ခရာမှာပုံမှန်ဆုံးကြတယ်။ခရာရဲ့လိုအပ်မှုတို့တမ်းမှုအားလုံးကိုစစ်စစ်ဆုံးဖြတ်ကြတယ်နေကိတ္တနိုင်ငံမှာဆုံးတယ်ဒီနေ့တော့စနေနေ့ဖြစ်တဲ့အတွက်မတ္တနာမနက်ခရေကဆက်ယုံကိုရောက်နေတယ်ဆက်ယုံမှာနေလေသာစားပြီးတော့မိဘမဲ့ဂေဟာကိုထွက်လာတယ်ဂေဟာကိုရောက်တော့တငငချင်း၃ယောက်ဆုံးကြတယ်မတ္တနာတယောက်ဆက်ယုံတက်နေတော့မှတငငချင်းနဲ့နေစဉ်ရောက်လာပြီးတော့အားပေးကြတယ်ဒီနေ့နားကျင်နားအောင်လို့ပြောထားတဲ့ဟာလာပြီးအောင်လာတယ်ဟာငါအိမ်မှာနေခြင်းမရှိဘူးပပငါမနဲ့ခရေကအိမ်ငါထွက်ပြီးစေရင်ရောက်နေတာဘာထူးခြားနေလဲဂေဟာကိုကလေးမနေတယောက်ရောက်လာတယ်သူ့ခေကသူ့တနေ့သမီးမှဆုံးသွားတယ်အမေကတော့ပြီးခဲ့တဲ့ဆယ်ရက်လောက်ကဆုံးသွားတယ်သူ့မှာဆွေမျိုးသားချင်းကောမရှိဘူးလားမရှိဘူးလို့ရဲဦးကပြောတယ်သူ့အဖေကအသက်ခံလိုက်ရတာသူ့မျက်စိအောက်မှာပဲပြီးတော့အမေဖြစ်သူကိုဓာတ်နဲ့ရဲရဲဆက်ဆက်အထူးခံရရမြင်ပြီးတော့အကြောက်လွန်သွားလို့လားမသိဘူးဂေဟာကိုရောက်စားကလေးကစကားမပြောဘူးဘသူနဲ့မှလည်းဝင်မကစားဘူးတယောက်ထဲနေတာဟိုမှာတက်ပင်အောင်မှာခုံမှာထိုင်နေတာသူလေအသက်က၄နှစ်တသာပဲရှိသေးတယ်အပေါ်ရက်ကမှန်ကန်ဖြစ်တာကြောင့်အောက်ဖက်အားလုံးကိုမြင်နေရတယ်ခလေးလေးကရုပ်ရည်တန်တန်လေးနော်အချော်လေးပဲမတ္တနာကခလေးမလေးကိုကြည့်ပြီးတော့မှတ်ချက်ပေးတယ်အချိန်မှာသူတို့ဇပွဲဝိုင်းကိုအသက်အစိတ်ကမျိုးသမီးတယောက်ရောက်လာတယ်ခေယာအုတ်ချုံရေမှုလဲမတ်တနာတို့နဲ့တူတူထိုင်နေတယ်ကဲမျိုးမျိုးခင်အဲ့ဒီခုံမှာထိုင်ကျမကိုခေါ်တာကိစ္စရှိလို့လားအဲ့ဒီပြောတွေကိုမကြိုက်တာဘာပြောမလဲဆိုတာခဏသေးခံစားအောင်ခေါ်ရတာကလည်းခလေးလေးပေါ်ပြောဆိုဆက်ဆံတန်းအပြောများလာလို့သတိပေးခြင်းလို့ခေါ်တာပြီးခဲ့တဲ့ရက်တွေကလည်းကလေးတွေကိုဆဲတယ်ရိုက်တယ်လို့ကြားတယ်။မနေ့ကရေချိုးတဲ့နေရာမှာဆဲဆိုရိုက်နိုင်တဲ့အခန်းတွေကြားတယ်။ဒီကိုရောက်လာကလေးကကလေးတွေကဆွေမျိုးလဲခုတ်ကိုးစရာမရှိဘူး။အမိဖာလည်းမရှိဘူး။စိတ်အားငယ်ပြီးရောက်လာကြတာ။သူတို့ရဲ့ပျောက်ဆုံးနေတဲ့အနာဂတ်ကိုကောင်းမွန်လပ်ပါအောင်လို့ပြုစုပြုထောင်ပေးရမှာ။သူတို့လေးတွေမှာအားကိုးစရာမရှိပါလားလို့အသိဝင်အောင်လို့စိတ်စေတနာတန်တန်နဲ့အကူအညီပေးရမှာ။အလုပ်ကိုစလက်ခံကြတဲ့ကဒီလိုစိတ်သက်ရှိပါမယ်ဆိုလို့အမားတို့ကလက်ခံခဲ့တာအချိန်ရှိပါသေးတယ်ခလေးတွေပေါ်မှာအတက်နိုင်ဆုံးတီးခံပြီးတော့အချင်းနာစိတ်နဲ့ပြုစုပြုထောင်ပေးပါဘယ်လိုလဲအမားပြောတာလက်ခံလားအိုးတီးခံနိုင်ရင်မတီးခံနိုင်ရင်ဆိုတာလူတိုင်းမှာသူ့အတိုင်းတာနဲ့သူရှိတယ်ကျမကတော့တီးထက်ပေါ်ပြီးတော့တီးမခံနိုင်ဘူးအေးလေဒါကတော့မင်းပိုင်မယ်တို့ကတော့မင်းစဉ်းစားချင်တပတ်ပေးလိုက်မယ်
တပတ်တွေမှာမင်းကလေးတွေပေါ်ဆက်ဆံရေးမပြောင်းနိုင်ဘူးဆိုရင်တော့မင်းအစားတယောက်ခေါ်ရမယ်။ကောင်းပြီလေ။ဒါဆိုသွားလို့ရပြီလား။အေးရပြီ။မြေမျိုးခင်ဆိုတဲ့မျိုးသမီးကအုတ်ချုပ်ရင်မှုနဲ့စကားအခြေတင်ပြောပြီးတော့ဘသူ့ကိုမှနှုတ်မဆက်ပဲနဲ့ထိုင်ရကထသွားတယ်။မတနာတယောက်အပြင်ကိုကြည့်တဲ့အခါမှာခုံတန်းပေါ်မှာထိုင်နေတဲ့ကလေးမလေးကိုမတွေ့ရဘူး။အချိန်မှာမြေမျိုးခင်ခန်းထဲကမကျင်တဲ့စိတ်နဲ့ထွက်လာတော့အခန်းတောင်ကျိုးတိုင်ဝင်လာတဲ့ညီကြီးလေးကိုမြင်လာကြောက်ဒေါသစိတ်တွေကခလေးမလေးပေါ်ကြောက်လာတယ်။ရုပ်ကောကမှုန့်ကုတ်ကုတ်နဲ့မေးလို့လည်းမပြောခေါ်လို့လည်းမထူစိတ်ရှိတဲ့ရှိပါနာပိတ်ရိုက်ပြီးချင်းနေ။ဗဇက်ကပြောလက်ကရွေလိုက်တော့ရုပ်တရက်ရွေတဲ့လက်ကိုနောက်ကစောင့်ဆွဲလိုက်တာကြောင့်မြေမျိုးခင်ပလက်လန်ပြီးတော့လဲကျသွားတယ်။အာလွတ်လွတ်မတ်တနာတို့တငယ်ချင်းတောင်းရောင်းနဲ့ဂေးဟာအုတ်ချုပ်ရင်မှုတို့ထိုင်းနေရစပွဲနီးကိုပလက်တရုတ်တိုက်ဆွဲသွားခြင်းကိုခံလိုက်ရတယ်။ဆွဲနေသူကတော့ဘသူမှမမြင်ရဘူး။အခန်းထဲမှာလက်ကမလွတ်ခဲနဲ့ရှေ့နောက်ဝေးရတရုတ်တိုက်ဆွဲခြင်းကိုခံနေရတာ။ခုံတွေနဲ့ပြစ်ရိုက်တယ်။ဗီဒိုတွေနဲ့ပြစ်ပေါက်တယ်။မြေမျိုးကင်အကြောက်လုံပြီးတော့အတန်အောင်မထနိုင်ဘူး။မတ်တနာတို့လည်းထိတ်လန့်ပြီးတော့အခန်းထောက်မှာပြေးကနေကြတယ်။တရေမောင်နီကိုမြေမျိုးကင်ကိုဆွဲခေါ်သွားတယ်။မြေမျိုးကင်ရဲ့ခန္ဓာကိုယ်ကြီးကမြောက်တက်သွားတယ်။အိမ်မှာတပံလေးတန်းလွင့်ပြီးတော့အစာအုပ်နဲ့စိတ်ပင်ကန်ကွာရှိတဲ့ဗထောက်ပင်ခွားဆောင်ပေါ်ကိုပြကြသွားတယ်။တပိမောကတဆင့်မြေပြင်ပေါ်ကျပြီးတော့အသက်ကျဆုံးသွားတယ်။မကြခင်မှာဂေးဟားကိုကိုလားရှူတွေရောက်လာတယ်။လူကားတိုက်ပေါ်ကကြရင်တိုက်ချေကကွာရင်၃ပေလေးပေအခုကစေပေလောက်ကွာတယ်ဆိုတော့မယုံနိုင်စရာပဲ။ကျမတို့အားလုံးရှိမှတွင်ပြင်းပေါက်ကနေလွင့်ပြလိုက်ရတာ။ဒါနဲ့ဒီအဆောင်မှာထူးထူးခြားခြားဘာများဖြစ်တယ်လဲဘာမှမထူးခြားဘူးဒါပထမဆုံးပဲတတိတော်ထားကြပါထူးခြားရင်ကြောင်းကြပါဟုတ်ကဲ့ရဲကားပြန်ထွက်သွားတယ်ညနေ9နာရီခန့်မှာမတ်တနာကေဟာကနေပြန်လာတယ်ညနေထမင်းစားချိန်ရောက်ပြီဖြစ်လို့ငင်းကြီးတယောက်တည်းထမင်းစားဆောင်ကိုထွက်လာတယ်သူ့ရှိကလူရဲ့ကောင်းလေးတယောက်နဲ့တူသူ့ထက်တနေ့နေ့ကကြီးတဲ့မင်းကလေးတယောက်ရန်နေတယ်ငင်းငင်းသွားမဲ့ရှိကနေပေးရနေတာငင်းငင်းကကွေးချောင်းမပြုတ်ပြီးတော့တပတ်ကိုခြေလှမ်းလိုက်သူ့ဘက်ကိုနှစ်ယောက်သားကလာရွှေ့တယ်ပေးစံနင့်လက်ထဲကအယုတ်အကြီးမလေးကငင်းငင်းလက်ထဲကအယုတ်ကိုဆွဲလို့တယ်ငင်းငင်းကအယုတ်ကိုလက်ထဲကနေမလွတ်ဘူးနင့်ကိုအယုတ်ကြီးနဲ့မြင်နေရတာမျက်စိနောက်တယ်ခတ်ထန်တဲ့အတန်နဲ့တူသူတွေမြင်မကောင်းပေးကြံနေတဲ့အမျိုးသမီးကြီးတယောက်ကိုမြင်လိုက်ရတာကြောင့်ကလေးနှစ်ယောက်ကြက်တက်တီးပြီးတော့ကြိုင်းခဲတယ်။တရေမကြီးပျောက်ကွယ်သွားပြီမဲ့မလုံမဆက်ရှိနေတာ။ငင်းငင်းကတော့သူ့တို့အနီးကနေထွက်သွားတယ်။ငင်းငင်းကအဲ့ဒီအမျိုးသမီးကိုမမြင်ဘူး။ထမင်းစားကန်းနဲ့ဝင်သွားတယ်။ဟိတ်ကောင်မျိုးလွင်ဘာရက်လုံနေတာလဲ။နောက်ကရောက်လာတဲ့ကောင်လေးကအကြောက်လုံးကြီးရက်နေတဲ့မျိုးလင်းဆိုသူကောင်လေးရဲ့ပခုံးကိုပို့လိုက်မှအတိပြန်ဝင်လာပြီးတော့လမ်းလျှောက်လို့ရသွားတယ်။တနင်္လာနေ့ဒေဟာမှာတနေ့တာတာဝန်ထမ်းဆောင်ရန်မတ်တနာထွက်လာတယ်။ညကလေးကဆုံးဖြတ်ထားတာ။မကြခင်ကမှရောက်လာတဲ့ငင်းကြီးလေးကိုအိမ်မှာခေါ်ထားဖို့ဖြစ်ပြီးတော့ဒေဟာစီကန်းရှိတယ်။ကလေးတယောက်ကိုခေါ်ချင်တိုင်းခေါ်ခွင့်မရှိဘူး။အုတ်ချုပ်ရေးပိုင်းကိုအတိမတ်ပေးပြီးတော့စာချုပ်စာတမ်းနဲ့သာခေါ်ခွင့်ရှိတယ်။အိမ်ကပညာရေးလူမှုရေးကစတာဝန်ယူရမယ်။ကေဟာကပဲဖြစ်ဖြစ်ဌာနဆိုင်ရာကပဲဖြစ်ဖြစ်အချိန်မရွေးအစ်စ်စေးခံနိုင်ရမယ်ဒီကိစ္စအားလုံးကိုမတ်တနာစီစဉ်ထားတယ်နနေပြန်ခလေးမလေးကိုခေါ်တော်ရမယ်ကိစ္စအားလုံးစီစဉ်ပြီးတာနဲ့ငင်းငင်းကိုစာချုပ်စာတမ်းနဲ့မွေးရအိမ်ကိုခေါ်လာတယ်ကားပေါ်ပါလာတယ်စကားတစ်လုံးမှမပြောဘူးပြုံးလည်းမပြောပြောတဲ့အတိုင်းတော့နားထောင်နေအိမ်နားကိုရောက်တော့ဆက်တွဲဆိုင်ဆိုင်မှာကားရပ်ပြီးတော့ခလေးသုံးဆောင်နေဝယ်ဖို့အိမ်မှာလိုအပ်တဲ့မုန်းချိုဝယ်ဖို့ကားဘော်ကစိတ်မပြူမှာပဲ။တမီးလေးကားဘော်ကထိုင်ဆောင်တော့အန်တီစားစရာဆင်းဝင်လာအောင်ပဲ။အဲ့လိုမှာပြီးတော့ကားဘော်ကဆင်းလာတယ်။စိုင်ထဲမှာလိုအပ်တာရှာဝယ်ပြီးတော့တခုချင်းဝယ်တယ်။အဲ့ချိန်မှာအပြေမှာရက်ထားတဲ့ကားလေးကိုအရန်မိုးသမားတရားရောက်လာတယ်။အထက်ကိုကြည့်တော့ခလေးတယောက်ကိုတွေ့တာကြောင့်ကားတကားဖွင့်ပြီးတော့အထက်ဝင်တယ်။ကားဒက်ရှ်ဘုတ်ကိုဖွင့်ပြီးတော့တံမိုးရှိတဲ့ပစ္စည်းကိုရှာဖွေတော့အေးဆက်တဲ့လက်ကြီးနဲ့မျက်နှာကိုလာထိတာကြောင့်လက်ကြီးလိုက်ရ။တွေးချင်းချင်းနေရနေတဲ့မျက်နှာကြီးနဲ့
တရေမကိုမြင်လိုက်ရတာကြောင့်ကြောက်ကြောက်လန်းလန်းနဲ့ထအောင်ပြီးတော့ကားပေါ်ကဆင်းပြီးသွားတယ်။အဲ့ဒီလူရဲ့အော်တန်ကြောင့်ပတ်စံရှင်းနေတဲ့မတနာကြားသွားတယ်။မတနာကပြန်အန်းတဲ့ပတ်စံကိုတော့မယူတော့ဘဲနဲ့ဆိုင်ထဲကပစ္စည်းတွေဆွဲပြီးတော့ပြေးထွက်လာခဲ့တယ်။ကားထဲမှာဘာမှမရှိဘူး။မတနာကားမောင်းပြီးတော့ထွက်လာတယ်။အင်ကိုရောက်တော့6နာရီထိုးနေပြီ။မအိမ်မီတကားလာဖွင့်ပြီးတယ်။မအိမ်မီကအင်ကိစ္စတွေစိတ်ချတယ်။ဒီချန်ဒီဝင်းထဲမှာပဲသူ့ကိုမွေးဖွားခဲ့တာ။မတနာမိဘလက်ထက်ကလေးကမအိမ်မီရဲ့မိဘတွေကအင်ကြီးရဲ့တာဝန်ကိုယူခဲ့တယ်။မတနာမိဘတွေမဆုံးငယ်မအိမ်မီမိဘတွေဒီချန်ကြီးထဲမှာပဲတယောက်ပြီးတယောက်ဆုံးသွားတယ်။ရှင်းတဲ့အရွယ်သားရှိသေးတဲ့မအိမ်မီကိုမတနာတို့ကတာဝန်ယူခဲ့ရတယ်။ကြမ်းတိုက်အမိတ်လေးကစခိုင်းစရာမလိုအောင်ခြေလဲပေါက်ပါးစွာလောက်ကင်ပြီးတယ်။မတနာမိဘတွေဆုံးတော့မအိမ်မီကဆက်လေးနှစ်သမီးရွယ်ရှိပြီ။အခုမတနာကမအိမ်မီတာဝန်ကိုဆက်ယူခဲ့တယ်လို့မတနာရဲ့ကိစ္စမှန်တယ်များကိုလည်းမအိမ်မီကတာဝန်ယူခဲ့တယ်။အိမ်မှုကိစ္စမှန်တယ်များဘာမှမကြည့်ခဲ့ရဘူး။သူ့အတွက်သတ်မှတ်ထားတဲ့အခကြေးငွေကိုတနစ်စာတနစ်စာပေါင်းပြီးတော့ဘဏ်မှာထည့်ပေးထားတယ်။ဆိုင်တော်ရည်နေထိုင်ရေးအဝိအစားကစားမတနာကလိုရသေးမရှိအောင်ဖြစ်ဆက်ပေးထားတယ်။အခု17နှစ်ရှိပြီ။ရုပ်ရည်ကအမိဘတွေအညာသူညာသားတွေဖြစ်လို့မလှမပါနဲ့။တမင်းဖြစ်သူကတော့မြို့ရောက်တော်သူပုံပေါက်နေတယ်။ကိုလုံးကပေါက်ကပိန်ပင်ပွားဖြစ်ပြီးတော့ပေါ်ပွားတွက်လက်တယ်။မအိမီကမတနာလက်ထဲကအိတ်တွေကိုယူပြီးအိမ်ထဲကိုပြန်ဝင်သွားတယ်။မတနာကငယ်ကြီးနဲ့တူတူအိမ်ထဲလိုက်ဝင်နေမအိမီပြီးရင်လာခဲ့ဦးဟုတ်ကဲ့မမခဏကြာတော့မအိမီအိမ်ကနေရောက်လာတယ်ဒါမမတို့နဲ့တူနေမှာကိုညမလေးတို့သဘောထားဟုတ်ပြီလားစိတ်တိုင်းမကြလို့စူရာဆဲတာမလုပ်ရဘူးနော်ဟုတ်လားဒီကလေးမကမမမခိုင်းမနဲ့သူ့အတွက်ဘာမှမလုပ်ပေးနဲ့မမခိုင်းမှာပဲလိုအပ်တာလုပ်ပေးဟုတ်ပြီလားဟုတ်ကဲ့မမကဲမမတို့ရေချိုးပြင်းရင်ထမင်းစားမယ်။နောက်နိုင်ဘောကြာရင်ထမင်းပြင်လိုက်။မအီးမီနောက်ဖက်ကိုထပ်သွားတယ်။မတနာလည်းငင်းငင်းကိုခေါ်ပြီးတော့အိမ်မော်ကိုတက်လာတယ်။မတနာအိတ်ခန်းနဲ့ကက်ရက်ခန်းမှာငင်းငင်းအိတ်ဖို့နေရာပေးတယ်။တမီဒီအိတ်ရမှာအိတ်ဟုတ်ပြီလား။အန်ဒီဟိုဘက်ခန်းမှာအိတ်မယ်။အပေါ်ပါသွားခြင်းရင်အန်ဒီကိုနှိုး။ဘယ်အချိန်ဖြစ်ဖြစ်နှိုး။အိမ်နာကဒီတက်တဲ့တော်တာနဲ့ရောက်တယ်။ငင်းငင်းဘာမှမပြောဘဲနဲ့ကလေးမတက်ထိုင်နေရေချိုးမယ်ပြီးရင်ထမင်းစားမယ်လာထမလှုပ်ဘူးထိုင်ရကမထဘူးရေမချိုးခြင်းမူလားအန်တီဝယ်လာတဲ့အဝယ်စားတစ်တွေဝယ်ရအောင်လေလားရေချိုးဟုတ်ပြီလားအဲ့ခါမှာပဲငင်းငင်းရေချိုးဖို့တော်ထလာတယ်ရေချိုးပေးပြီးတော့ဆိုင်ကဝယ်လာတဲ့အညီတစ်တွေလဲဝယ်ပေးတယ်ထမင်းစားပြီးတော့ခေါင်းနိုင်ခွဲနေပြီငင်းငင်းကိုအိတ်ခန်းနဲ့လှုပ်ပြီးတော့ဇပွဲထိုင်ကစင်းစရာလေးလှုပ်တယ်ဝကြေးကိစ္စမှန်တယ်များဆက်ယုံမန်နေဂျာပို့ပေးတာကြောင့်တေချာစစ်ဆေးပြီးတော့ဆက်ရင်သွင်းတင်ဆက်တယ်။ညာရှင်းနိုင်ပြီတော့အလုတ်ခဏရပ်ပြီးတော့ငင်းငင်းခဏခါဖွင့်တော့ဝင်လာတယ်။ထားတဲ့အတိုင်းပဲမိမ့်မိတ်ပြီးတော့ဇပွဲဝကမီးရင်လေးဖွင့်ပြီးအိပ်ပျော်နေတယ်။အယုတ်ကလေးကိုတော့လက်ကမလှုပ်ဘူး။မတနာတယောက်ဆောင်းချုံပြေးလိုက်တယ်။ဟင်။အဲ့ဒီမှာပဲတူအနီးကနေရေတစ်ခုဖြတ်သွားတယ်လို့စိတ်ထဲမှာထင်တာကြောင့်လှည့်ပတ်ကြည့်တယ်။ဘာမှမတွေ့ရဘူး။ခဏရပ်ပြီးတော့အခန်းထဲကထွက်လာတယ်။လက်တော့ကိုသိမ်းပြီးတော့အိတ်ဖို့ခရင်မတက်တယ်။ဒုံဆိုတဲ့တန်တဲ့တူဟင်ဘာလို့ကြာလဲ။ခရင်မကပြန်စီပြီးတော့အိတ်ခန်းပြန်ထွက်တယ်။ငင်းကြီးအခန်းဖွင့်တယ်။ငင်းကြီးလည်းအိတ်ပြောင်းနေတာ။အောက်တက်ဆင်းလာပြီးတော့မအီးမီခန်းတကားကိုဖွင့်ကြည့်တယ်။မအီးမီလည်းအိတ်ပြောင်းနေပြီ။ဘာလို့ကြာလဲ။ရှာမတွေ့တာကြောင့်အပေါ်ထက်ကိုပြန်တက်လာတယ်အေးဒီကလေးမလေးရဲ့အမေများဒီအိမ်ကြည့်လိုက်လာလားမသိဘူးသူပါလာတယ်ဆိုတာသိအောင်အတိပေးတာများလားအတွေးပေါင်းဆောင်တွေးပြီးတော့အိပ်ပြောင်းအိပ်တယ်မနက်မိုးလင်းတော့မအိမ်မိလောက်ပေးထားတဲ့မနက်စာကိုစားတယ်ထောင်းစားနိုင်မဲသွားနေကြဆက်ရုံကိုသွားအောင်ပါငင်းငင်းလေးကိုခေါ်သွားဖို့စိတ်ကူတယ်ဆက်ရုံကထုတ်တဲ့မုံတွေကိုငင်းငင်းကိုစားခိုင်းရမယ်အိမ်မှာဆက်ရုံကထုတ်တဲ့မုံတွေကိုမထားဘူးငယ်စဉ်ကလေးကစားလာခဲ့ရလို့ရိုးအိမ်နေပြီမိတ်ဆွေတွေကိုလက်ဆောင်ပေးစားရှိမှသာအိမ်ကိုယူလာလေးရှိတယ်ငယ်ငယ်ကြိုက်နေတတ်တယ်ဆိုပါကအိမ်ကိုယူလာခဲ့ရမယ်
นี่เส้นไหนกันสายยมาเปิดตาหน้าพี่เด็ดตาช่องอะไรก็ทั่วเลยตาหน้าเนี่ยกูยืนอยู่ยังไงมาลงงานเจ้าเปิดตาสิโดมองทั่วยังไงลูกตัวมาเลยเดียวเนี่ยยังงูเทปไปเลยจ้าคลิปว่าเสียชีวิตสักสัญญาว่าออกมาเข้าอย่างตีจ้ามาเลยขม่าพามีมีมีอะไรจ้าอะไรลูกตัวมาเลยก็เสียชีวิตเราดูข้างหัวเช็คเขาเลยยังเจ็บอยู่ไม่ใจเลยเต้ยสันไม่ยิ้มจ้าเนี่ยงาทักเขาเลยอย่างน่ารำเอง ตู้สก้าส่งยงสิเดเดลูกตัวมาเลยบอกผมยอดตัวไปอ๋อใส่ยงมาเป็นงูทุ่นทอนี่เดทาร์ดันในของงูเสียสาวเน่ลุกลุกไปลุกพี่ด่าเลยไปลุกพี่บิดอ๋อยาวแต่ไหนยันอะไรมาแต่หน้ากูตัวนี้ลาปูร่าเจ้าเชี่ยงอะไรก็ทวีไล่ยาเลยมันมีตู้ลุกไปไล่ปะยังยิงไล่ปะมันพี่บุลุกไปไล่ปะไอ้ขามาเบ้เอากูเนี่ยจะลาบิดอ๋อลุกดีแค่มียามาเบ้ลุกชาเลยเดงาตีชามาเลยจ้ากู น้ำมาทำมูยังยังงบพาลูเลยไม่มาเปียวเฮ้ยปะปะมาไม่รู้กูพงสุรเดนเนดูอ้าไม่งั้นเลยกูฉันเอาเนี่ยพี่กันเนี่ยด้วยน้องกูจะเล่นกันให้ตัวเลยเนี่ยยานี่ปูสุริมันเนาะอันนั้นเปียวมากงาต้องมันปีดูยามาจะมาเซบิโดตู้ของกูเข้าเลยมีเลยน้องจะเจนเข้าไม่ลงมาอะคู่ลูกข้างในยาละตีคลิมาไม่ก็อัตตาขยายวิสุนะมันจะได้บู แต่ยังเทจังเงยเด็ดแต่มีกูเสียไม่ชาลูไล่ส่องเช่านี่ละงาโกได้ตาแต่มีอีหิ้งหลบไปยุ่งสันยาลาเสียไม่ชาลูตัวอะไรอย่าไล่นี่ละคลีมากูมาออกมางอมาใหญ่กูมาอะไรเนี่ยน้ำมาทำมูงาอายาวเนี่ยลูเก๋อ้าลงมาท่าดีคลีมากะอามาเนี่ยดูนี่มาอามาเสียอยู่ไหนปาเจนปาละไรไหมคลีเนี่ยเสียใจจริงจริงนานาเสียสันไปคลีเยี่ยขันใจกูน่าเลยไปจ้าเก๋ พามันพี่เราบุน้องจะข่ามันพี่สิเนจ้าละเฮ้เฮ้เก๋มันตนาเลยยังยิ่งเล็กกว่าเสบีดอช่วงงานในกูขอละเลยยังในงานไหนเสียงงานในเอ็งกูเป็นอะไรเอ็งกูยังยังอยากพี่ดอเสียกันยังมาเวเปียตนาพี่เดไม่มีเดียวเอตีชามาทั้งในสกากูมันตีบุ๋มหัวบุตรเดใช่ไม่ใช่ตีมันขนาดไหนเลยด้วย องเอาตรงทอดเราเดภาษาเกาหลีเซเดได้ใช่ไหมเวไม่อิมิสเป็นงูเซบิโดเจ้าเป็นอะไรพวกกูฉันบอกมึงมาสอนเซซองเนี่ยแต่ยังมากกว่าตีชามีนี่อะไรนั่นพวกกูอาศัยกูเลยสอบยัดตบิโดตัวดีมีมะกอกสีจ้าละเลยไม่อิมิตรีไม่ตัวเลยยังยิงลีเดียวไม่อิมิกูไม่กินพิทุสมานี่อะกูมันมีมูกางกูสร้างนี่เราติดเลยที่ใช่อ่ะเพียงงานมาแต่งงานเพียงเอาละเลย แต่ไม่มีอะไรเลยไม่มีกูดีนะเจ้าสิ่งงูป่วยอะไรนับผู้นั่งเงี้ยอัตวาเลยอัตตาอยู่ในสุขกับตัวเลยอัตตาอันนี้ยังไม่สวยงามนะเจ้าอัตตากูสิ่งงูมาทักยาเลยเอ็งเป็นยังดอกไม้เนี่ยบียาสาด้วยเสียงเบบีดอยังยังสิ่งกูชอบไปเลยซาตมิลีไปซาเนี่ยบียังยังก็ถูกคนข้าสาเลยจ้าปูดูเรตมีมอบีดอซา ส่งกบยันชาบีโร่มาตนากะส่งนักขับไปเป็นนักมอกะยังยังงูจูเร่แต่ส่งนั่นส่งต้องส่งแมวยังมาโร่ปากกางงูส่งตัวมีโร่สบายกับท่ากะเอ็งบอกให้กูตัดตัวเลยมาตนาสาธิยาพี่ยังสาบีโร่ติงเสกะอ่ะบอกให้กูตัดตัวเลยไอ้คันนี้ก็มวยดีไปเนี่ยยังยังไอ้คันนี้ก็พ่วงอ่ะอ่ะเทวมีโร่สร้างสวยช่องไปเลยเจ้ตมิลีไปสานี่มาบ่ ถ้าพี่สาวละเอ็งไม่เปลี่ยวได้บุ๋มหมดละป้ามาไม่เปลี่ยวไปยังนี่ได้เจ้าข้างเปลี่ยนทั้งหลายเลยแต่ข้าก็เปลี่ยนงานสวยไปดอกสิทำให้พี่มาไปตัวเองก็แต่ข้าก็สร้างไปเลยได้เจ้าแต่ข้าก็เล่นในมือที่อะไรกันไปตัวเองไม่มีข้างกูเชื่อแล้วตัวผู้เปลี่ยนเนี่ยเชื่อแน่ก็ตีข้างในกันตัวติดท้าจะไม่ใช่ไปเนี่ยแต่ข้านี่มาทันชาไปดอกอายาไปยังงูใช่เด้ ง่ายขลิบเจ้าตัวลูตาเต็มไปด้วยกุญแจสายเสกเนี่ยจริงจริงนานาสั่งเงียดาแต่มีเย็นในมัจฉาคือสักเกเรดีแล้วมิดาเย็นในสั่งเงียดาบาลูลูมัจฉาพี่บีโร่สั่งจีนีดาเลยงาแทบประตูโป้ก้าวในมาเลยเนี่ยมีการนิ่งเฉยจ้าอาเชี่ยเสียเชี่ยมันรู้ดาโกตมีอุลูโม่หลูรวยเจ้าอยู่ว่าไรลงนี่ดาขลิบด้วยลุงเงียดด้วยสุดามาได้จ้าดาเบ้ถ้ากูตีกันไหนก็ไม่ใช่บู
ดีคลีวงาบลูซ่องเชียวมาเลยงาโกลุลละขึ้นไปบ่ไม่มีตูเนี่ยงาเลยบาโกมาจีมันน่ะผิดเนี่ยเลยปุ้มหมดเลยเปียวคลีไม่เข้าดอกบุชื่อนี่สู่จ้องท่าเรามามาตั้งนานเดียวเสียชีเดชีเปียวไปรออาการชีมังงูเลยแต่ปะโกซ่องเองนี่เลยเนี่ยยิงแต่กาปะโกแม่นาเลยล่ะเลยมาตั้งนานเองเรามาไปเอ็มมันมีตัวยันนี่ละมาตั้งนานเลยเมื่อเย็นตัวไปทายาการทาร์เร่เอกันเอกวันเองยังยิ่งลีกาแต่การนี้ก็อาจจะเปลี่ยนตัวได้จ้าเอ้ยอย่าบอกเพียงเอียงเพียงโน่เฮ้ยท่าซันลุงมันมีอะไรเนี่ยอาจจะงอจ้าเลยอะไรไม่มีไม่มีตั้มีไม่มีกูไอ้ยันล้วนเองไม่มีตั้มีน่ามาชีเลยตั้มีไม่กูด่าด่ามันในรออเมริกาตีตัวไปตั้มีเนี่ยดูอเมริกาหนีลงไม่ยากบุตั้มีบอกเขาเนี่ยอันดีกูอันพี่มันมีอาบุตั้มีไล่บีสั่งจีนีรามาเลยตั้มีอันดีจีน่าตองลูตัวเต่ามันมาอเมริกาตั้มีด้วยเสียชาตัวบีตัวอาคุอันดีกูเต่ามันมีดอกอันดูดูเอตามาอเมริกาตามาอเมริกาไปมามาตัวพันเอตั้มีเนี่ยนิยามไม่เนาะไอ้ใช่มามันมีตัวปงจันเปลี่ยนโบราณเลยเจ้าเสียตัวในยมเขาดาวุไม่มีเลยตัวในจีน่าว่าตั้มีทำไมแม่ไม่มีการลุ่มเข้าดาวุลีไม่มีเนี่ยติดโดนเนี่ยตอนนี้เรามาตอนนี้ไม่มีสิ่งชั้นต่างมีเจียอันที่กูตัดต้องไม่มีดอกอันที่เนี่ยจะดูไอ้ป่าแต่มีตัวป่าไหมไม่มีตัวเปล่าตัวเลยยังยิงลีกันเลยอายุลีกูปุยบีดอกไม่แต่หน้าขันเนี่ยคนตัวเลยอันที่แต่มีป่าแต่มีไอ้ไม่เปล่ากูละแต่มีต้องมาเลยแต่มีน้องมันมาใหญ่หน้าบ่าวอันดีเบลจะกล้ากูน่าทำมาไหมลาอันดีเบลมาตั้มีไหลอันดีตนายจีน่าเรียงกูเนโก้ตัวเงินเกเรยังยืนเดียวเจ้าส่งตัวเรียมีกงูเปลี่ยนชาดูไล่ทะลุข้ออาริพีได้เลยอันนี้มาเชื่อจีนี่เรียมันมีตัวเลยตั้มีด้วยเสียชาต่ออีพีลุเอ็งยี่ได้กันเนี่ยปีไปข้าขอตัวมาเลยถึงมาเลยไหมจะนอนเต้นเสียปีกันเลยปราโลกาสแลมปีส่งมาบีน่าทางหนุ่มไม่สวยมาเลยกูเสียเนี่ยพี่จะมาจันทร์ดาวมุจจาวาดิขมยา